Mingla kamya. Democrat Myanmar tan ye yum mye tan ya season ni ko shu sa ni ya phit par de. Di ni Myanmar takre 1384 khu ni Wa Gaung Labi Jo 2 ye 9 ni 2012 khu ni September la 3 ye tanin la ni nyet ni 4 nai thi su si ya shi tha de tadin ni ko tin set pe daw ma phit par de kamya. ရွေမရောက်သေးသူကလေးတငယ်တွေကိုစစ်မှုထမ်းဆောင်ခြင်းကနှုတ်ထွက်ခွင့်ပြုပြီးမိဘအုပ်ထင်းသူတွေလက်ထက်ကိုလွှဲပြောင်းပေးတဲ့အခမ်းအနားကိုဒီနေ့စက်တင်ဘာလ3ရက်နေ့မနက်ပိုင်းမှာရန်ကုန်မြို့မှာကျင်းပပါတယ်။အမှတ် 1 ဒီစစ်မှုထမ်းခြင်းမှလွတ်မြောက်ခွင့်ပေးဖို့မြန်မာစိုးရနဲ့ကုလသမဂ္ဂကိုကြားမှာလုပ်ငန်းအစီအစဉ်တွေသဘောတူလက်မှတ်ထိုးထားတာရှိပါခင်ဗျာ။အထက်မြန်မာပြည်မန္တလေးမြို့မှာရခိုင်အရေးနဲ့ပတ်သက်ပြီးနိုင်ငံတော်သမ္မတဦးသိန်းစိန်ရဲ့ရည်တည်ချက်ကိုထောက်ခံတဲ့အနေနဲ့ဆရာတော်ဦးဝီရသူကောင်းဆောင်ပြီးတန်ဃာတော်တွေနဲ့ဒေသခံအပါဝင်လူတောင်းနဲ့ကြည်ပြီးတော့မှနှစ်နေရာခွဲပြီးဆန္
ဒီနေ့ကျွန်တော်တို့ကလည်းဒေါက်တာငါလန်တောင်မှလူစီပြီးလက်ရှိရခိုင်ရေးမှာသမ္မတဦးသိန်းစင်ရဲ့သဘောထားကိုထောက်ခံကြောင်းပြသခဲ့ကြတာပါဒါဖြင့်ကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံလူ့အခွင့်အရေးကိုယ်စားလှယ်တောင်မက်စကွေဒါနာကိုစတင်နေကြွေးကြော်တဲ့နေ့ပို့စတာတွေကိုကန်ဆယ်ပြီးဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဒီပွဲမှာတန်ဃာတော်တွေမလိုက်ပါဘူးနိုင်ငံတော်တန်ဃာမဟာနာယကကအမိစာထု
ตั้งอะไรวันนี้สนามเปล่าไม่ทีมพี่เราเจ้ามีเจ้าเนาะแต่ช่วงพอดีเดี๋ยวเราเจ้าหน้าที่เราอยู่ตั้งอะไรไม่เจ้าเราเล่าเรื่องมีเจ้าเอ๋บาเวฟีว่าวันนี้ตั้งอะไรป่าวันนี้สุราสนามเปล่าเลยคุยเรื่องมาบ้างมาบ้างสนามเปล่าเลยดูเรื่องลงยงยี่ด้วยวันนี้มีสาวสาวกางเกงผู้ด้วยไปป่าวันนี้เราสุราเอาเงินตีเงินด้วย ที่สนามพัทยาโก้มาส่วนใหญ่ใจติดกันนั่งเงยจีน่าฮะจะเราอุ้ยอยากติดกันอุตส่าห์เก็บที่มูลค่าสนามพัทยาเงินเชิงโก้งานไหนเนี่ยลุยเอียงงานอยากจ้างสุเก็บไปไหมเชิงจะไหนเนี่ยลุยเอียงแต่ยากูดาคุณอยู่เก็บไว้ นี่เลยว่าเอาเมียตาเจ้ามีหนึ่งมาพี่ดูเด็กสนับอยากไปมาแล้วดูจะต้องเจอป่าวันไหนกันบ้างเลยจีนน้ำมูลมีชิวอายามูลมีชิวนะแต่แกนั่นจะเอาไปดีตัวเราเข้ากันไว้หัวเราจะดูรู้เรื่องคนดูอะไรดีเจ้าเดียร์เนี่ยคนดูรับผิดได้ไปเจ้าอุดมมาเข้าใครมาอีกเลยอุดมโน้ตเนี่ย สุดยอดเลยเมียอุ้ยนู้ชิดเดียวเนี่ยแล้วเนี่ยเมียที่ช่วงนู้นเนี่ยเดี๋ยวดูสูงเลยกันน้อยกันมาแล้วชาบีเลยนะไอ้เรากันไปกันน้อยกันมาแล้วดูมีชิวยีตระวายอยู่ตัวอีตระวายท้อกันเนี่ยเจ้าโอ้ยีตระวายเขาบอกหนูจะโน้นอีตระวายอยู่ท้อกันมาเนี่ยสุดเลยปุ๊บมีสนามเปล่าเลยตัวพี่เนาะเราคู่ใช้ตาเดิมเนี่ยชาบีเราดูรายยี่ดีกว่านายยังอีกว่านายยังพี่มาแล้วชอบ ดูมีสิดูสิเนี่ยไอ้ชาบีพี่รอดนั่นใช่ชาวล้านที่ชาบีทาราวันนี้ว่าเขาวิโรจน์ว่าพี่วิโรจน์ไปเนี่ยนั่นใช่คนละล้านที่ไปยามเลยตัวคุณยังรอจ้องกับผมยังไม่เอาดอกถ้าก็ดูล้านยังเนี่ยไปตัวอายาจีนเอาไม่ใช่แล้วก็ใช้บุหรี่กองเขียวขันใช้บุหรี่สังหารุ่งเขียวขันจะน้องสักการะมาเนี่ยทำอะไรอยู่ท้องขาวเลยดูใช้บุหรี่เราแก้วมันดูไอ้ดอกอันว่าดีๆอยู่อย่าทำอะไรอยู่ท้องขาวเนี่ยสุดเลยไอ้เจ้าดูใช้สนานเนี่ยดูใช้แต่งยา
เมียแกยัดแต่ผั่วดิลงจงยัดแต่ผั่วดิยาแน่สิไล่ไปละดิสิแกบิเมอะนาวเสร็จตะตุงเลยอ่ะไม่สิบูลุเลยเสียรออู้ยาตึกก็ไม่จ๋าบาเลยอกูสนับปะไว้หาณท้าวคุณคุณเนี่ยชื่อว่ายองตอนนั้นเอปีกระเดะก็ตะแห้ตังหาดิเมียตรงป่าวเนี่ยสนับปะไว้ตะคู่ผิดเข้าไปเลยจม้าคินิ้นสบายสิ Shilelo Jauna Lushamu Galarunga Luthi Miyagere Jauna Gongzao
ဒီနေ့ညမတက်ခရစ်ဥမ္ဘိုးသီးစွန်ခေါ်ဥမျိုးသန်ထုတ်ကနိုင်ငံရေးပါတီထောက်မှာမဟုတ်ပဲဖွံ့ဖြိုးရေးလုပ်ငန်းတွေကိုပဲလှုပ်ဆောင်သွားမယ်လို့ပြောဆိုလိုက်ပါတယ်ရန်ကုန်မှာပြည်လုံးတဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောလိုက်တာပါကိုင်းနိုင်ရဲ့ရေဒီယိုသတင်းပေးပို့ချက်မှာစူးစမ်းနားဆင်နေပါခင်ဗျာ Okay, ba. Yang umi ushigo na inaga yuzra hotel ma chimba re dinza shine mu ma piosu ke jara pi bare. Ei dinza shine mu ko peace delegation of motherland. Mige miye ni ni kudre lo mi bi re. Ei dinza shine mu ko pi ba wan ni kula te ni ga mi ma bi ko wenyo ke jara. Umu di zon u chong jo u ye e u ku ko ao Japan u ku ko le u mu zaru ba ma re. Ei dinza shine mu ma ariga apian bi re ni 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 ne pomyo do de ye ko ariga ta shine ke re lo u chong jo ga pi bare. ဒီကတော့ပြည်ရင်းငင်းငင်းနဲ့ပုံမျိုးတွေ့တဲ့ကြီးကတွန်တွဲနေတယ်ပြည်ရင်းငင်းငင်းမရှိနေဘူးပုံမျိုးတွေ့တဲ့ကြီးမရှိနိုင်ဘူးအဲ့ဒီလိုပဲဖွံ့ဖြိုးရေးမှာလည်းပညာရေးပေါ့ဟျူမန်ရီဆိုးစ်နဲ့ပတ်သက်လို့ဒီကပ္ပစီတီရှိရဟျူမန်ရီဆိုးစ်ရှိကိုလိုတယ်အဲ့တော့ကပ္ပစီတီရှိကိုဆိုတာလည်းအက်ဂျူကေးရှင်းဟာအဲဒီဟိုင်းအက်ဂျူကေးရှင်းနဲ့ရှိတယ်လို့ဗိုကေးရှ
ဒီဆာမန်ရက်စီဒန့်ဆိုတာမျိုးဝင်ကြီးရတယ်ဟိုစားသူတို့ကြိုးစားမယ်လို့ပြောတယ်အဲ့တော့အဲ့ဒီပုံစံမျိုးနဲ့ဟိုသွားကြဘူးဦးထွန်းအောင်ကျော်ပြောတော့တာပါဦးထွန်းအောင်ကျော်ဟာထိုင်းမှာနေဆက်မှာပထမဆုံးစတင်ဖွဲ့စည်းခဲ့တဲ့ကျောင်းသားတက်မလို့ရဲ့ပထမဆုံးဥက္ကဋ္ဌတာဝန်ကိုထိုင်းရက်ခဲ့သူဖြစ်ပါတယ်ရှင်လေးလုံးကျောင်းသားလူရှာမှုကာလတုန်းကထင်ရှားခဲ့သလိုစစ်တပ်ကအာ
ဟုတ်ပါတယ်ဟုတ်ပါတယ်เนาะကျွန်တော်ဒီမှာကျွန်တော်တို့ဒီလိုလာခဲ့တာမျိုးသားပြန်လဲတင်ပြရေးတန်းကြီးပြန်လဲတည်ဆောက်ရေးအတွက်လာခဲ့တာပါအဓိကကျွန်တော်တပါတီထောက်ဖို့ယူပါဖို့ပို့ပါအောင်เนาะဦးမိုးတီဆောင်ဖြစ်ဆိုသွားတာပါဒီကနေ့သတင်းစာရှင်တွေမှာမှာပါဝင်ခဲ့သူခုနကဦးဟာသမရယုံဝင်ကြီးတွေနဲ့တွေ့ဆုံခဲ့ပြီးအဲ့ဒီတွေ့ဆုံရမှာကျောင်းသားတမရောခေါင်းဆောင်ဒေါက်တာနိုင
ဒီနေ့ကျွန်တော်တို့ကအမေရိကန်ကိုပေးထားတဲ့ဦးနန္ဒကျော်စွာနေရာမှာအမ်မက်ဆနာနေကဦးသိန်းရွှေနဲ့စာထုတ်လိုက်တယ်လို့သိရပါတယ်အခုစုံစမ်းရေးအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်လာတဲ့ဦးသိန်းရွှေဟာဖွဲ့စည်းဥပဒေရေးရာအထူးလေ့လာသုံးသပ်ရေးကော်မရှင်ကတွေ့ဥက္ကဋ္ဌလည်းဖြစ်တယ်လို့တခြားကော်မတီတွေရဲ့အဖွဲ့ဝင်လည်းဖြစ်တယ်လို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌကပြောပါတယ်
Tama Yongani, Nema Democracy, Yelo Shaduri Po, Ami Messingani, Pepsi, Pimugo, Inia Democracy, Yasuriga, Juzu Lejavari, Ukumalaga, Iniagani, Dream People Tower. Ami Messingani, Pepsi Lady, Nemananga Nasingu, Tama Yongani, Ogula Tose, any Yasuan, Tobian Jinia Lai Pare, Ami Messinga, Pepsi Lady, Nemananga Nakuya Tose, Naune. အိန္ဒိယနိုင်ငံရောက်မြန်မာဒီမိုကရေစီအင်အားစုတွေကထောင်990ခုနှစ်ရွေးကောက်ပွဲအနေအရအန်အယ်ဒီပါတီဝင်ဒေါက်တာတင့်ဆွေနဲ့ရခိုင်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကဦးဦးတာနိုတို့နှုတ်ဦးနဲ့ပါဝင်ဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်။ဒီအစီအစဉ်ထဲမှာကျွန်တော်နာမည်ပါမယ်လို့မျှော်လင့်ထားတာအမှန်ပဲခင်ဗျာ။ဒါတော့ပါလာတော့အန်အော်ပါတယ်ခင်ဗျာ။ဟိုညွတ်ဒေါက်တာစင်ဝမ်
general to Lubin and Yuzo the party. And he dwelled in Rualunga, Juzo Wari. The Chuaro who Tamdayu, they say in a metapido Juzo Jara Poli, Kongpio Jara. General Minangaro, a Kulu, Tapa Wampion Lady, a Kongbeku, who did a general Pilla on Lu. A day can get a bookuri, a wap jacket a bookuri, Tong Jagger bookuriga, season one tapido. Any number, the Pionle Mugu, Pilla, or Low Yet, Nangay, 30 seated Boku Alumu, Jesu Diamelu, Jesu Mantin down Maboli, the Tamangong Gabiga, Tokamelu, who general Elubeton Tabarakamia. Nangam Jana Wunga or the Jinja Jetty Metroking Rega, the D who Bianijara, the Rema Duida Poli, a Kulu Rilip Yanu Yare Sura the Boga, General Haro. Piano yare sura de po yiji ragaro. A dipokuri alum, a yojiji to kune, locajare, a lodibo, piro pianabi, and selo naimala, sura mekongu, general
who teach a mother. Now, you just only check her out. Tango goes a good day. You go poor Peter General, Nayara Kama, Sua Kazema, Baghead. Kunatau, Senakuni, Tamadaya, Web, Side Cargo, Bane, Pagua, the Lero General. ဆောင်ကြည့်ရမယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရုပ်ကြိုးသူတော့ကျွန်တော်ဒီမက်ဆေ့ကနေပယ်ဖြတ်လိုက်တဲ့နိုင်ငံသားစီးရင်ထောင်တရာ59ခုနှစ်အိန္ဒိယနိုင်ငံသားစံအုပ်ရဲ့အမည်တွေကိုဖော်ပြထားတာတွေ့ရပြီမဲ့လေမြန်မာဒီမိုကရေစီအင်အားစုတွေနဲ့ပတ်သက်နေမှုရှိမရှိကိုတော့အိန္ဒိယရောက်မြန်မာဒီမိုကရေစီအင်အားစုတွေကဆက်လက်စုံစမ်းနေဆက်ဖြစ်တယ်လို့သိရပါတယ်ကျွန်တော်ခမောင်းလတ
Sanazin the Mari Along Jijin and Ne Lekan I met Sanazin Kongsi Yayi Puezibo, Janjai Wunji, Te Uong Jiga, the board related at Chow, Namaning at Drinza, Sia, Tinga, Trintopian Tavare, Daja Ujo San Letama Puezi Tare, the Mute, Sanazin Kongsi Gopjatabi, Sanazin the Mari Along the board to Tare, Sanazin Kongsi, Yayi Puezibo, Shide Chow, Uong Jinet Twisongere, Lulette, Namaning at Drinza, Sia, Tinga Ukra, Siamounta of Yobare, Nangaga San Jay San Hune. Media Uri Gule, Sabiloga Dari in net time may be ye swim at Jow, Janjai Wunji Tika, Josure, Lu, Waye Drin Asiaji, Samanguta of Jovare, Nisin Tok, Poglika Drinzari, Mianzo, Toku, Queen Pibu Gule, Sana Shire, Wunji of Josu Dari Subarimia. Mila Democracy, Pueja Okata, Tonsen Suji, Yari Time, but they knew that ye Ji Lu, Bethany, Doka Derigo, a Kuni Toyo. ကျမကအခုအန်တီစုကိုရင်တာတော့အားသက်တရရှိလာပါတယ်အန်တီဒီကကဘာနဲ့ဝင်လျှောက်သွားနေပြီးတော့ပတိမျိုးရဲ့ရှင်တော်ထဲမှာလာပြီးတော့ဟဲ့လားအကယ်သေးရေလုပ်ငန်းတွေလုပ်ပေးတယ်ဆိုတော့အရန်ကိုထိုင်လိုက်လည်းကျေးဇူးတင်ရှိပါတယ်အခုနေ့မြန်မာနိုင်ငံတော်လုံးရေးချင်းမှုကြောင့်လူရှင်းတောင်းကျော်ရေးပေးတဲ့ကိုခံရရပါတယ်အေအော်ဒီတိုင်းဟာလည်းရေးပေးတဲ့အများဆုံးခံရတဲ့ဒေသတွေကတစ်ခုဖြစ်တာပ
ကိုယ်တော်ဝင်တဲ့ဒီရန်ကုန်မြို့ထိမ့်သိမ့်နေနေရာမှာသုံးဆွဲနေနေရာမှာရသွားတယ်အတွေ့အကြုံတွေကတော့ကိုယ်တော်မှာမဟုတ်ဘူးပျောက်သွားမှာမဟုတ်ဘူးနောက်ဆက်လက်ပြီးတော့ကိုယ့်ရဲ့ကိုယ့်ရအတွက်ဗလာဟိတလုပ်ငန်းတွေလူမှုရေးလုပ်ငန်းတွေလုပ်ခဲ့အခါမှာအသုံးဝင်မဲ့အတွေ့အကြုံတွေဖြစ်နေအဲ့ဒါပဲကျမတို့ကနောက်ဆုံးကြတော့ဤသူတွေကို ကိုယ့်ရဲ့ကံကြမ္မာကိုဖန်တီးနိုင်တဲ့အခြေအနေဖြစ်အောင်လို့ညှင့်နေသေးဖို့ပဲ။တောင်ဆက်စုကြီးရဲ့ARE တိုင်းခီးစဉ်အတွင်းရေဘေးတန်အဆိုးဝါးဆုံးခံနေရတဲ့တာပေါင်းနဲ့ကန်ကြီးတောင်းကိုသွားဖို့ရည်ရွယ်ခဲ့ပြီမဲ့လေခရီးသွားလာဖို့အစီအမပြေတဲ့အတွက်ဖြတ်သိမ်းခဲ့ရတယ်လို့မြို့သားဒီမိုကရေစီဖွဲ့ချုပ်တာဝန်ရှိသူတူကပြောပါတယ်။တော်တော်နားရက်ဒီမှာရေဘေးတင့်ဒေတာတွေကို
Muji Hale, Jet Thimbao, Natongaya Jo, Dwabilu, T. Sisashi Jona Gonson, T. O. Pite, Kumia Iga Biobare, Ting Wilitega, Tenya Chibiroma, the Kitchen Binega, Doka Devi, Yaritanga, Yibi, Doka Devi, Jakan Binega, Doka Devi, Gunyarajin, Luranga, John Lechinakibare, the Miazo Luran to Rigaro, Skynet, Jurio Mizanya, Totu Nide, Shuitan Ling Comedy, Gang, Wijet Tengaya, Mimaning and Bolong, Pejo Ukra, Uzozoga, Wijet Tengaya, now Evergan. Cambosa, Ami, and Lijon Langale, Tainia, CP, Lilantin, Yangchare, Kitatala Gules, Kinda Candy, Jet,
988 တိန်းနဲ့ဝေယူတာတွေလည်းပါဝင်ပါတယ်ခင်ဗျာ။ဒီ88မျိုးဆက်ចောင်းသားတွေရဲ့စေတနာဝတ်သံရမုံငွေဂီတဖျော်ဖွေပွဲအကြောင်းကိုတော့ခွန်ဘက်တာကတင်ဆက်ထားပါတယ်ခင်ဗျာ။88မျိုးဆက်ចောင်းသားတွေရဲ့ရမုံငွေဂီတဖျော်ဖွေပွဲကလက်မှတ်ရောင်းချရတဲ့ငွေတွေအနေနဲ့အရရကလူတန်းပြီးဘန်ခေါက်ထဲဝင်လာတဲ့ငွေတွေမပါသေးပဲစုစုပေါင်းအလူငွေ 3,000 ကျော်လက်ခံရရှိထားပါတယ်။ပြည်တွင်းရုပ်သံမီဒီယာတစ်ခုဖြစ်တဲ့ Skynet ကလည်းထုတ်လွှင့်ခအဖြစ်အလူငွေ 3,500 လူဒန်းသွားခဲ့ပါတယ်။ကိုမင်းကိုနိုင်ကိုသေးကျွဲကိုပြုံးချိုတို့ပကြီးရေးဆွဲထားတဲ့ဂီတကိုလေလံဆွဲရမှာ Skynet ကုမ္ပဏီပိုင်ရွှေတန်လွင်မိသားစုကကျောင်းဝင်988သိန်းနဲ့ဝယ်ယူခဲ့တယ်လို့သိရပါတယ်။ပွဲချင်းပနေချင်းအတွင်းမှာပဲ88မျိုးဆက်ကျောင်းသားကောင်းဆောင်တွေကအယဝတီတိုင်းကရေဘေးဒုက္ခတွေအတွက်အလူငွေ 3,100 ရခိုင်ပြည်နယ်ပြလဲထူထောင်ရေးအတွက်အလူငွေ 3,100 ကချင်ပြည်နယ်ငင်းချမ်းရေးအတွက်အလူငွေ 3,100 ကိုလည်းလူဒန်းသွားခဲ့ကြပါတယ်။ဒီညရတဲ့ကျွန်တော်တို့ကိုပေးတဲ့သူတော်ဘုရားကတိတ်တရားတည်းရေဘေးဒုက္ခတွေကလူပါတယ်ခင်ဗျာ။ကျွန်တော်တို့ငင်းချမ်းရေးကိုလည်းဆက်တက်လို့ရတယ်။ကျွန်တော်တို့ရောက်တဲ့နေရာတိုင်းမှာသရဏနေဆဲသွားပြီးတော့ကျောင်းကောင်းကောင်းလာနေဝိညာဉ်ကိုကျွန်တော်တို့ကြားနေတာပါ။အဲ့ဒီအချိန်ဒီသားမှာဖြစ်နေတဲ့နောက်ဆုံးအချိန်ဒီအတွက်ကျွန်တော်တို့အချိန်ဒီသားကဝိညာဉ်ရဲ့ကြားပါအောင်အသိဉာဏ်ဝိညာဉ်ရဲ့ကြားတဲ့ကြိုးစားမယ်။အဲ့ဒီအကောအတွင်းမှာစစ်ပြေးဒုက္ခတွေအားလုံးနဲ့နောက်ထပ်သိတဲ့ဟာလူပါတယ်ခင်ဗျာ။အဒီဖြောဖြေပွဲကိုရန်ကုန်မြို့ MCC ခမ်းမမှာကျင်းပခဲ့တာဖြစ်ပြီး T1 အဖွဲ15ဖွဲ့နဲ့နမဲကြီးအစိုးတော်50ကျော်လာရောက်တည်ဆူဖြောဖြေခဲ့ကြပါတယ်။လူတော်ကိုယ်စားလှယ်တွေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကဦးတင်ဦးနိုင်ငံတော်သမ္မတရုံးဝန်ကြီးနှုတ်ဦးဖြစ်တဲ့ဦးစိုးသိန်းနဲ့ဦးအောင်မင်းတို့လည်းတက်ရောက်ခဲ့ကြပါတယ်။ကျွန်တော်ခွန်ပါတာပါ။မြန်မာရုပ်ရှင်အကယ်ဒမီထူးကျွန်စုဂုံသိခါပြန်တက်လာအောင်စုကိုမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကပဲစီစဉ်ပြီးတော့ပေးသွားတော့မယ်လို့အစည်းအရုံးရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးစင်ဝိုင်းကပြောပါရယ်လွတ်လပ်တဲ့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးနဲ့လူပညာသည်ရာ2013ခုနှစ်ယုံတင်တဲ့စကားတွေထဲကစပြီးဒီအကယ်ဒမီစုတွေကိုနိုင်ငံတကာစံချိန်စံညွှန်းတွေအတိုင်းလွတ်လပ်လွတ်လပ်ရွေးချယ်ချီးမြှင့်သွားမယ်လို့ဦးစင်ဝိုင်းကပြောပါရယ်ဒီအကယ်ဒမီစုပွဲပွဲကိုအာဏာပိုင်တွေကပဲဥဆောင်ကျင်းပပေးရာကနေအမှုပညာအရေးသွေးတွေတပြည့်ပြည့်နဲ့ကြာဆင်းခဲ့တယ်လို့ဝေဖန်နေကြတာပါခင်ဗျာရော်ရီတိုင်းဒေသကြီးဝါကမားမြို့မှာမကြခင်ဖွင့်လှစ်တော့မဲ့ဥနုအထိမ့်မဲ့စာကြည့်တဲ့အတွက်ဥနုရေးသားတဲ့စောက်တွေကိုသမိဖြစ်သူဒေါ်ဆန်းဆန်းနုကလူဒန်းလိုက်ပါတယ်ဒီသတင်းကိုတော့ဒေါ်ညွန်းလုံးအသက်ကပေးပို့ထားပါတယ်ခင်ဗျာဝင်ကြီးချုပ်ဟောင်းဥနုရေးသားခဲ့တဲ့ဘာသာရေးနိုင်ငံရေးပညာရေးစီးပွားရေးဘက်ဆောင်တူတာဖွံ့ဖြိုးရေးစားတဲ့စောက်အမျိုးပေါင်း100ကျော်ကိုသမိကြီးဖြစ်သူဒေါ်ဆန်းဆန်းနုကမကြခင်ဝါခဲ့မမြို့မှာဖွင့်လှစ်တော့မယ်ဥနုအထိမ့်မဲ့စာကြည့်တိုက်ကတာဝန်ရှိသူတွေထံကိုလှူဒန်းလိုက်တာပါလူငယ်တွေဘက်ဆောင်ဖွံ့ဖြိုးတိုးတက်စေဖို့နဲ့ပညာဗဟုသုတကိုပုံမရှာဖွေနိုင်ဖို့ရည်ရွယ်ပြီးအခုလိုဝါခဲ့မမြို့မှာအဲ့ဒီစာကြည့်တိုက်ကိုဆောက်လုပ်ခဲ့တာဖြစ်ပါတယ်အမေဘောဝါခဲ့မမြို့ခရိုင်ဘုသူတကိုရှိဖို့လုပ်ခဲ့ရအောင်နာတော့ဒီဒီနုနေနဲ့ပြပါဆုံးနိုင်ငံခေါင်းဆောင်ဆက်ဘဝင်ကြီးချုပ်လည်းဖြစ်ပါတယ်။နောက်တော့ဝါခမသားလည်းဖြစ်တဲ့ဆိုရင်ဂုံပြို့ဖို့လိုအပ်တယ်လို့စပြီးတော့ဒါစကြိုက်လို့တော့နောက်တခြားနောက်တော့ဦးနုကလည်းစာရေးဆရာတယောက်ဖြစ်ခဲ့စာအုပ်တော်များများလည်းရေးခဲ့ပါတယ်။ဒါကြောင့်လည်းပဲစာရေးတဲ့ဆောက်ဖို့ရွေးချယ်ရဖြစ်ပါတယ်ခလာမဝင်တာဟုတ်တယ်အရာဝင်တာဒါနောက်လည်းအဒီကဟိုတတ်နိုင်သမျှပေါ့နော်ကိုလုံးပြသမျှတတ်နိုင်သမျှအဲဥက္ကဋ္ဌကြီးကကာပဲလုတ်ခိုင်ခိုင်အဒီရှင်ကြီးပြော့လုတ်အဲ့ဒီစာကြည့်တိုက်ကိုအခုလတွင်ဖွင့်လှစ်သွားဖို့ရည်ရွယ်ထားပြီးစာကြည့်တိုက်နဲ့အတူမျိုးဆက်သည့်လူငယ်များဘက်ဆောင်ဖွံ့ဖြိုးရေးစင်တာကိုပါဖွင့်လှစ်သွားမယ်လို့သိရပါတယ်ရှင်။ဒီကောင်ကြီးကြီးနဲ့နာမည်ပြန်ဝါကမာမျိုးနဲ့ဒီရောင်းမြန်မာနိုင်ငံကဘာသာသူဝင်ကျော်ဦးနု
အထိတ်မှာစာကြည့်တိုင်းနဲ့လူသက်တဲ့လူငယ်များဖက်စပ်ကွန်ပျူတာရေးစင်တာဒီကောင်ချင်းအကြောင်းရှင်းလင်းပေးကြရအောင်။ကျမညိုမာတက်ကသတင်းပေးပို့ထားတာပါ။